Education Channel, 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 Education Channel.နေအောင်ကြီးအနာဂတ်ရဲ့စွမ်းရည်အရေးမြစ်ပေါ့အချိန်မောင်းများစွာစိတ်ကူးရင်စီမံကိန်းဖြစ်တက်ရည်ပြူလောင်မြောင်ခဲ့ကြတဲ့နေအောင်ကြီးစွမ်းရည်သုံးနည်းပညာဟာပိုပြီးထိရောက်လာနေပါပြီနေမရရှိတဲ့မျိုးလေးတွေမျိုးကြီးတွေနဲ့အမှန်တကယ်ကိုတနိုင်ငံလုံးကိုပါလျှက်စစ်ပြီးပေးနိုင်ပါတယ်စီးမြင့်ကတော့ရိုးရှင်းပါတယ်နေရဲရောင်ကြီးကိုစုပ်ယူပြီးဒီအပူဟာရင်နှွေးငွေးဆက်ကိုမောင်းနေပေးပါတယ်Hans Muller Steinhagen ပြောတာကနေအောင်ကြီးကလူအားလုံးအတွက်စွမ်းရည်အထောက်အကူဖြစ်ပါတယ်အာဖရိကမြောက်ပိုင်းမှာရှိတဲ့ဆာဟာရသဲကန်နာရရဲ့100%ပေါ်လောက်ကိုနေစွမ်းရင်သုံးဌာနတွေသာတိစောက်ခဲ့မယ်ဆိုရင်တော့ကမ္ဘာအနှံ့အလျက်စစ်လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ပါလိမ့်မယ်စပိန်ရဲ့တောင်ပိုင်းကမ်းရိုးတန်းမနက်ခင်း6:36ဖြစ်ပါတယ်မကြခင်နေဟာမြင့်တက်လာတော့မှာပါအိုလီဗာဘော့ဘရုတ်ကသူ့ရဲ့အပြေးကိုအဲ့ဒါမတိုင်ခင်အဆုံးသတ်ရမှာပါ။ဘာကြောင့်လဲဆိုတော့သူ့အလုပ်ကနေအောင်ကိုအသုံးပြုပြီးလုပ်ရမှာလေ။ဘာသာရဲ့မြို့အနီးကကုန်းမြင့်ဒေသတစ်ခုက80ကီလိုမီတာအကျယ်ဝန်းလောက်ကုန်းမြင့်ပိုင်းပေါ်မှာအိုလီဗာဘော့ဘရုတ်အလုပ်လုပ်တဲ့နေရာပါ။အန်ဒါဆော့ကဒါဟာကမ္ဘာမှာအကြီးဆုံးနေစွမ်းရင်သုံးဌာနပါ။ဘော့ဘရုတ်ကဒီဆောက်လုပ်ရေးရဲ့အဓိကဆောင်ရွက်ခဲ့တဲ့ဂျာမနီကအင်ဂျင်နီယာတယောက်ပါအခုသူအလေးထားတာကတော့ထိန်းသိမ်းရေးပိုင်းနဲ့စနစ်ရဲ့ကောင်းမွန်စွာလဲပတ်မှုပါကီလိုမီတာများစွာသောကရုပ်ပုံစံလှိုင်းကွက်များဟာလည်းဂျာမနီကတင်သွင်းပါတယ်သူတို့ဟာနေရဲ့ရောင်ကြီးကိုစူးစီးပြီးအပူကိုအသုံးပြုတဲ့နည်းပညာရဲ့အဓိကအချက်ပဲပေါ့မှန်ကွက်တွေရဲ့အလဲစုံချက်တွေတစ်ချောင်းတက်ဆင်ထားတာတွေဟာအထူးစီတွေပါဝင်တဲ့ပိုက်တစ်ခုဖြစ်ပါတယ်။နေရဲ့စုံစည်းတဲ့ရောင်ကြီးတွေဟာစီကိုအပူချိန်400ဒီဂရီထိအပူပေးပါတယ်။နေရဲ့ရောင်ကြီးတစ်ခုချင်းစီကိုအသုံးပြုနေတယ်ဆိုတာသိကြစေဖို့ရန်အိုလီဗာဘော့ဘရုတ်ကနေ့စဉ်မှန်တွေကို Q တစ်စိုက်စစ်ဆေးပေးရပါတယ်မှန်တွေကိုတန်ရှင်းစွာရှိနေဖို့ကမရှိမဖြစ်လုပ်ရမယ့်တာဝန်တစ်ခုပါပဲဒါကြောင့်သူတို့ညစဉ်ညတိုင်းတန်ရှင်းပြုလုပ်ပေးရပါတယ်တန်ရှင်းမလုပ်ခင်နဲ့လုပ်ပြီးတဲ့အခါမှာတော့သူတို့ရဲ့ရောင်ပြန်မှုကိုတိုင်းတာရပါသေးတယ်ဒီလိုမျိုးတိုင်းတာမှုဟာကျွန်တော်တို့စက်ရုံကနေလျှက်စစ်ဘယ်လောက်ထုတ်လုပ်နိုင်လဲဆိုတာကိုသိနိုင်ဖို့အတွက်လည်းကူညီပေးပါသေးတယ်6သိန်းကျော်သောမှန်တွေဟာစပိန်ရဲ့နေရောင်တွေကိုဖမ်းယူပါတယ်အရေးကြိုထားတဲ့စားတွေပါဝင်တဲ့လောင်ကန်အကြီးကြီးတစ်လျှောက်အပူပေးထားတဲ့စီရီယာစီးဆင်းသွားပါတယ်သူတို့ဟာအပူတွေကိုညတွေနဲ့တိမ်ထူတတ်တဲ့နေရာတွေမှာတူလောင်ထားနိုင်ပါတယ်ဒီအပူတွေဟာအပူငွေးဆက်ကိုမောင်းနေနိုင်ပြီးတော့လျှက်စစ်ထုတ်လုပ်မှုမှာလည်းအသုံးပြုနိုင်ပါတယ်အခြေခံအားဖြင့်တော့ဒါဟာရိုးရှင်းပါတယ်စနစ်ကိုယ်တိုင်သီးသန့်လှုပ်ဆောင်နိုင်ပါတယ်အန်ဒါဆော့ကအိမ်အောင်စုပေါင်း6တန်းအထိကိုလျှက်စစ်ပေးနိုင်စွမ်းရှိပါတယ်ဒါဟာနှစ်စဉ်ကာဗွန်ဒိုင်အောက်ဆိုက်တန်ပေါင်း4သိန်းခွဲထုတ်လွှင့်မှုရောကြစေပါတယ်ဒါကြောင့်ဒီစနစ်ဟာအနာဂတ်မှာပုံမကြီးမားတဲ့စွမ်းအင်ထုတ်စက်ရုံတွေရဲ့စံနမူနာတစ်ခုဖြစ်စောင့်ကြည့်ရမယ့်အရာပါပဲကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့ကအားလုံးကြော်ဖြတ်မဲ့နီလန်တစ်ခုရဲ့လမ်းမပေါ်မှာရောက်နေတယ်လို့လေနှစ်20အတွင်းမှာကျွန်တော်တို့ဒီမှာဘာတွေလုပ်နေလဲဆိုတာကတော့ကမ္ဘာအမှန်ကန်ဆုံးအရာတစ်ခုပေါ့ဒီအချိန်ဒီမှာတော့ကျွန်တော်တို့ကရှေ့ဆောင်တီထွင်သူတွေပါ
ရှေ့ဆောင်တီထင်သူတွေလားနေစွမ်းရင်3ရဲ့သမိုင်းဟာတကယ်တော့ပြင်သစ်နဲ့စပိန်ရဲ့ကြားကဒီနယ်စပ်မှာစတင်ခဲ့တာပါမောင်လူဝစ်ရဲ့မျိုးဆောင်တက်လီက Pyrenees တောင်ကုန်းလေးပေါ်မှာပါမနက်ခင်း6:36မိနစ်ပါနေဟာတောင်တွေရဲ့နောက်ွယ်ကနေထွက်လာနေစဉ်မှာဒန်နီအဲဒါလင်းကတော့နှစ်ပေါင်း300ကျော်ခန့်ရှိတဲ့ခံတပ်တစ်ခုကိုဖြတ်ပြီးအလုတ်ကိုမောင်းနှင်သွားနေပါတယ်အချိန်ကစပိန်နဲ့ပြင်သစ်စစ်သားတွေစောင့်ကြည့်ခဲ့ရတဲ့နေရာပေါ့ဒန်နီအဲဒါလင်းကတော့ခြံထဲကိုနေ့စဉ်ထူးဆန်းတဲ့တက်ဆင်မှုတွေပြုလုပ်ဖို့အတွက်ဝင်သွားပါတယ်ဒုတိယကမ္ဘာစစ်ပြီးတိုးတောင်းတဲ့အချိန်ကာလတွင်တိစောက်ခဲ့တဲ့ D4 Soleil The Solar Oven နေစွမ်းအင်သုံးစက်ရုံဟာကမ္ဘာမှာပထမဆုံးပါဘတ်စုံ3မှန်တွေဟာနေရဲ့လမ်းကြောင်းတွေကိုလိုက်ပါတယ်ပြီးတော့နေရဲ့ရောင်ကြီးတွေကိုမျက်နှာချင်းဆိုင်ဘက်မှာရှိနေတဲ့မှန်ကွက်စီကိုပို့ဆောင်ပေးပါတယ်ဒါတွေကိုတနေရာထဲမှာစုစည်းလိုက်ပါတယ်နေစွမ်းအင်သုံးစလောင်းတွေဟာဒီနေ့အထိအလုပ်ဖြစ်နေစေပါပြီးတော့ဘလို့လဲနေစွမ်းရင်3စလောင်းရဲ့စုံမမှာတစ်သားတစ်ချောင်းဟာချက်ချင်းပဲမီးတောက်လောင်နေတဲ့မီးတိုင်ဖြစ်သွားပါတယ်နေရဲ့စူးစီးထားတဲ့နေအောင်ကြီးတွေဟာကဘာပေါ်ကဘယ်အရာမှမရှိနိုင်တဲ့မယုံကြည်နိုင်စရာစွမ်းအင်တွေပိုင်ဆိုင်ထားပါတယ်3000 ဒီဂရီအပူချိန်ဟာသင်မုန်းကြောက်ပြားကိုမျက်စိတမိတ်တွင်ချိုရည်ခဲဖြစ်ပြောင်းလဲပြစ်နိုင်ပါတယ်။နောက်ပြီးတော့နေစွမ်းရင်3စလောင်းဟာတစ်စက္ကန့်တွင်လူရဲ့လက်သီးစုပ်စာစတီးတန်ကိုသေးငယ်တဲ့စင်တီမီတာအထိလောင်ကျွမ်းနိုင်ပါတယ်။ဒန်နီအဲဒီလင်းကသူကိုယ်တိုင်နေရဲ့စွမ်းအင်စမ်းပြမှုကိုတတ်နိုင်တဲ့လောက်လူများများသိစေဖို့စမ်းသပ်မှုတွေပြုလုပ်ထားပါတယ်။သူ့ရဲ့ဝန်ထမ်း9ယောက်နဲ့ကုမ္ပဏီသေးသေးလေးဟာကြံဖန်ပြုလုပ်ထားတဲ့ရုံးခန်းကနေမောင်လူဝစ်နေစွမ်းအင်သုံးစလောင်းကိုလှုပ်ဆောင်နေပါတယ်။ Viva TM ကအုပ်ချုပ်ရေးဘက်မှာကြည့်ရှုရပါတယ်။အကြီးကဲစနစ်အတွက်နီးသစ်တွေကိုရှာဖွေနေစဉ်ကြံစနေစဉ်မှာပေါ့။ဒန်နီအဲဒီလင်းပြောတာကဘာကြောင့်လဲဆိုတော့နေစွမ်းအင်သုံးစလောင်းကခန်းထားတဲ့ဖြောပြမှုတစ်ခုထက်ကောင်းနေလို့ပါပဲ။အဲ့ဒါအယုတ်တစ်ခုတက်တော့အများကြီးပိုပါတယ်အလွန်အံ့ဩဖို့ကောင်းတဲ့ပစ္စည်းတစ်ခုပါမောင်လူဝစ်ကနေစွမ်းရင်သုံးစလောင်းနဲ့ကျွန်တော်တို့ကကောင်းကင်မီးတွေကိုထိမ့်သိမ်းထားပါတယ်ဒါကလုံးဝအံ့ဩစရာပဲအလကားဖြစ်နေတဲ့စွမ်းအင်တွေရဲ့ဖွဲ့စည်းမှုပါပတ်ဝန်းကျင်ကိုလည်းမငြင်းညမ်းစေပါဘူးပြီးတော့နှစ်သန်းပေါင်းများစွာကြာတဲ့အထိရလာနိုင်တဲ့အရာဖြစ်ပါတယ်တခြားနည်းလမ်းစဉ်းစားကြည့်ပါနေရာလူသားတွေအတွက်မကုန်ခန်းနိုင်တဲ့စွမ်းအင်အရင်းမြစ်ပါဒါပေမဲ့ဘလို့များပြင်သစ်ရဲ့ဝေးလံတဲ့ဒေသကတောင်ပေါ်ရဲ့ရှိကြတဲ့ခံတပ်တစ်ခုမှာဒီလိုထူးဆန်းတဲ့အစိပ်ပိုင်းတစ်ခုတည်ရှိနေခဲ့ရတာလေ C'est ici que les savants ont inauguré l'une des techniques les plus originales. 1949ခုနှစ်စွမ်းအင်အရင်းမြစ်သစ်ရှာဖွေမှုမှာသိပ္ပံပညာရှင် Felix Trom ဟာစွန့်ပစ်ထားတဲ့လေယာဉ်တွေကိုတိုက်ခိုက်သောစလိုက်မီးတွေနဲ့နေရဲရောင်ခြည်တွေနဲ့စမ်းသပ်မှုတွေပြုလုပ်နေခဲ့ပါတယ်။ပြင်သစ်ကအမြင့်ဆုံးခံတပ်မှာကုန်းမြင့်ကမောင်လူဝစ်မှာလည်းပဲလိုအပ်မှုမရှိခဲ့ပါဘူး။တစ်နှစ်မှာရပ်ပေါင်း250လောက်ပဲနေတာပါတယ်။မြေထဲပင်လယ်ထက်ကမ်းရိုးတန်းထက်ဒီနေရာဟာပထမဆုံးနေစွမ်းအင်သုံးစလောင်းအတွက်တင့်တော်ခဲ့ပါတယ် de Montlouis témoignent avec éloquence pour l'imagination scientifique. ။အိုဒေယိုမြို့သေးသေးလေးရဲ့အစွန်ဘက်ကအနီးနားတစ်ဝိုက်မှာပြင်သစ်သိပ္ပံနဲ့ဆိုင်တဲ့သုတေသနစင်တာဟာလည်းနေရဲ့အားပြင်းတဲ့စွမ်းအင်အကြောင်းကိုလေ့လာနေကြပါတယ်။အထွတ်အားအစပေါင်း2ဆပိုများတဲ့သူ့ရဲ့နေစွမ်းအင်သုံးစလောင်းဟာမောင်လူဝစ်ကစံနမူနာရဲ့စီနီယာကြီးတစ်ခုဖြစ်ပါတယ်။အဲဒလင်းကသူ့ရဲ့ကျွမ်းကျင်တဲ့လုပ်ဖော်ကိုင်ဘက်တွေနဲ့လုပ်ငန်းသစ်တွေကိုအချိန်တိုင်းနှီးပါဆွေးနွေးနေပါတယ်။အိုဒေယိုကနေစွမ်းရင်သုံးစလောင်းရဲ့မျက်နှာပြင်အလျားလိုက်အလွှာ8ခုရှိပါတယ်။1968ခုနှစ် Felix Trom ကလည်းဒီလိုမျိုးတည်ဆောက်ခဲ့ပါတယ်။သူကတော့သူ့ရဲ့မောင်လူဝစ်စမ်းသပ်မှုကိုပုံမကြီးမားတဲ့ပမာဏလှုပ်ဆောင်မှုလိုခဲ့ပါတယ်။ဒီမှာနေရဲ့ရောင်ခြည်တွေကို1000ကီလိုဝက်လောက်ထုတ်ပေးနိုင်မှုစုစည်းနိုင်ပါတယ်။ဒန်နီကသူတေသနာဌာနရဲ့ဒါရိုက်တာ
G Flamon နဲ့သူ့ရဲ့နောက်ဆုံးအစီအစဉ်တွေကိုဆွေးနွေးနေပါတယ်။သူကလျှက်စစ်ထုတ်လုပ်မှုတိုးရန်ရွှေ့လို့ရမယ့်မှန်တင်တဲ့ပစ္စည်းတွေရဲ့ဒီဇိုင်းတွေကိုပြန်လည်ဆွဲကျင်နေပါတယ်။ရှေးကြတဲ့ပစ္စည်းတွေဖြစ်ပေမဲ့လည်းတက်ကြွနေတဲ့တီထွင်သူ Adeline သိပ္ပံပညာရှင် Flamon ကတော့သူတို့ရဲ့အလုပ်တွေကိုဥဆောင်လှုပ်ရှားနေပါတယ်။သူတို့မိမိရလှုပ်လို့ရမယ့်အချိန်ကိုပဲစောင့်နေကြတာပါ။ Elle est derrière ici. Ouais. Toujours là, ça bouge pas. အဲ့ဒီအချိန်မှာပဲအဆောက်အဦရဲ့နောက်မှာစမ်းသပ်မှုတစ်ခုကိုလှုပ်ဆောင်နေကြပါတယ်။ပြောင်းလဲမှုတစ်ခုအတွက်ကောင်းကင်ကနေရဲ့နေအောင်ချင်းအနေငယ်တွေငားလွှာတက်ခွဲကန်းထဲမှာအမှန်တကယ်အံ့ဩဖွယ်ကောင်းအောင်ဆောင်ရွက်နိုင်မှုလုံလောက်ပါတယ်။လက်တွေ့စမ်းသပ်လှုပ်ဆောင်နေတဲ့မှန်တတ်ထုပြားတွေရဲ့စုံမှတ်မှာတတ်ထုတွေမှန်တွေနဲ့စိန်ကိုယ်တော်မှအရေးပြောင်းအောင်လုပ်ထားပါတယ်။ဒါဟာကမ္ဘာမှာအမှားကျုံဆုံးအရာလေးလွန်စွာမြင်မာတဲ့အပူချိန်ကိုသေးငယ်တဲ့အပြောက်လေးတစ်ခုပေါ်မှာဘေးကင်းစွာရောက်ရှိပို့ဆောင်နိုင်ပါတယ်။ဒီဟာအရာဝတ္ထုတွေကိုဓာတုပစ္စည်းတစ်ခုဖြစ်ဒါမှမဟုတ်တတ်ထုပေါင်းစပ်မှုဖြစ်ဖြိုခွဲဖြစ်ပြီးညဉ့်ညမ်းခြင်းမရှိဘဲတတ်ထုဇက်တစ်ခုဖြစ်တည်သွားမှာပါ။ဥပမာအားဖြင့်ဒါကိုလောင်စာအသုံးပြုမှုမှာတွေ့ရပါတယ်။ဒီလိုနည်းနဲ့သိပ္ပံပညာရှင်တွေဟာဓာတုပစ္စည်းတွေရဲ့ပေါင်းစပ်ဖွဲ့စည်းမှုကိုပုံမနားလည်မှာပါ။ပြီးတော့သူတို့ကိုပိုကောင်းအောင်ထိန်းချုပ်နိုင်အောင်သင်ယူရင်းနဲ့ပေါ့။ဒီမှာအငွေ့ပြန်နေတဲ့ကြောက်စရစ်ခဲတကယ်ပါဒါပေမဲ့သိပ္ပံပညာရှင်တွေဟာပုံမအံ့ဩဖွယ်ကောင်းတဲ့နီလန်အသစ်တွေကိုလေ့လာရှာဖွေနေပါတယ်အပူချိန်3000ဒီဂရီကျော်မှာသူတို့ဟာဟိုက်ဒရိုဂျင်မော်လီကျူးလေးတွေကိုဖြိုခွဲပြီးအောက်ဆီဂျင်အဖြစ်ပြောင်းလဲသွားတာကိုအောင်မြင်စွာလှုပ်ဆောင်ပေးပါပြီတန့်စင်တဲ့ဟိုက်ဒရိုဂျင်ပေါ့ဟိုက်ဒရိုဂျင်ကအနာဂတ်ရဲ့လောင်စာအဖြစ်မြင်နေရတယ်လေဒါဟာအနာဂတ်ရဲ့တန့်စင်သူတွေရဲ့ပုံစံလားညဉ့်ညမ်းသောအငွေ့မထုတ်လွှင့်တဲ့တံပြန်ဖွဲ့စည်းတည်ဆောက်မှုလားနောက်ဘာအခိုးငွေးမှမထုတ်လုပ်တဲ့လောင်စာတွေထုတ်လုပ်နေရလားတွေးကြံစိတ်ကူးထားတဲ့အမြင်လားနီးပညာတွေများပြားတဲ့ဟိုက်ဒရိုဂျင်ပမာဏကိုထုတ်လုပ်ဖို့လုံလောက်ခင်မမီသေးပါဘူး။ G's Flamon ကသူ့ရဲ့အသေးနဲ့စမ်းသပ်မှုတွေများစွာဆောင်ရွက်နေရပါသေးတယ်။ကြီးမားကျယ်ပြန့်တဲ့ပစ္စည်းတန်းကြီးနဲ့အားလုံးကိုတိတိကျကျနားလည်ဖို့ပေါ့။63ခုမြောက်သောရွေးရှားနိုင်တဲ့ပစ္စည်းတွေနဲ့ကြီးမားတဲ့မှန်မျက်နှာတွေပေါ်ဟာတစ်ချိန်ပြီးတစ်ချိန်စူးစီးဖို့လိုပါတယ်။တစ်ခုချင်းစီဟာမတူညီတဲ့တိကျစွာတွက်ချက်ထားတဲ့အဆက်ပြောက်ပေါ်မှာကြောက်ဖို့ပါ။ G's Flamon ကအစင်တိုင်းကိုအောင်မြင်စွာစမ်းသပ်နိုင်မှုအတွက်တိတိကျကျစစ်ဆေးရပါတယ်။ဒါတော့နေစွမ်းအင်သုံးဓာတ်ပေါင်းဖိုလို့ခေါ်ပါတယ်။အားပြင်းတဲ့နေစွမ်းအင်ရဲ့ကျေးဇူးတစ်ခုပါ။သူ့ရဲ့ကိုယ်တိုင်အပူချိန်ကိုမြင့်တင်ပေးရလေ။အဲ့ဒီတဲကိုကျွန်တော်တို့ဓာတုဓာတ်ပြုမှုတစ်ခုကိုထုတ်ဖော်ပါတယ်။ဒါကြောင့်ဒါကိုဓာတ်ပြုသူလို့ခေါ်တာပါ။ဒီပြွန်တွေကို graphite နဲ့ပြုလုပ်ထားပါတယ်။စမ်းသပ်မှုမှာမြင့်မားတဲ့အပူချိန်ကိုရောက်ရှိထိန်းသိမ်းမှုအတွက်ပါ။သူတို့ကိုကျွန်တော်တို့ကဓာတ်ပြုသူတွေစီကိုဓာတ်ငွေ့တွေပို့ဖို့အသုံးပြုကြပါတယ်။ဒီအခြေအနေမှာဆိုရင်သတ္တုဓာတ်ငွေ့နဲ့သဘာဝဓာတ်ငွေ့တွေပို့ပါတယ်။ဒီစမ်းသပ်မှုကတော့ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှင့်ခြင်းမရှိဘဲဟိုက်ဒရိုဂျင်ကိုဘယ်လိုထုတ်ယူနိုင်တယ်ဆိုတာကိုပြဖို့ကြီးရွယ်တာပဲဖြစ်ပါတယ်တခြားစကားလုံးနဲ့ဆိုဘာမှထုတ်လွှင့်ခြင်းမရှိတဲ့အရာပေါ့ဒါပေမဲ့ဒါဟာနေစွမ်းအင်သုံးစလောင်းရဲ့လက္ခဏာတစ်ရပ်ပါအစိမ်းငွေမရှိမတန့်တဲ့ဓာတ်ငွေတွေမထွက်ရှိခြင်းနဲ့အနုမြူစွမ်းအင်ရောင်ကြီးမထုတ်လွှင့်ခြင်းလိုပဲဖြစ်ပါတယ်မှန်တစ်ခုအားချိုယွင်းလာရင်စိုက်ရဲ့နီးပညာသမားဂျိုးဇက်ကတခဏအတွင်းအစားထိုးလဲလှယ်လိုက်ပါတယ်နေစွမ်းအင်သုံးတွေဟာရှူပါပေတာရဲ့ရိုးရှင်းတဲ့နီးလန်းတွေပေါ်မှာအခြေခံထားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မေးတင်တာကဘာကြောင့်လူသားတွေကဒါကိုအခုမှအသုံးချမဲ့အတွေ့တွေရှိကြရတာလဲဆိုတာကိုပေါ့Viva TM ကတော့ပုံမကောင်းမွန်တဲ့နီးပညာဖော်ထုတ်ဖို့စ조사နေပါတယ်။ Adeline ရဲ့နေစွမ်းအင်သုံးအလုပ်မှာဝန်ထမ်းတယောက်အနေနဲ့သူမဟာသူမရဲ့နိုင်ငံကအဖွဲ့ဝင်လူကြီးတွေကိုနေစွမ်းအင်သုံးလှုပ်ဆောင်မှုပြောဆိုဆွေးနွေးဖို့အတွက်သူမရဲ့ဒေတာစီနီဂေါကိုပုံမှန်ပြန်သွားလေးရှိပါတယ်ကျမဒီကို2004ခုနှစ်လောက်မှာလာခဲ့တာပါ
အစာပိုင်းမှာတော့နေစွမ်းရင်သုံးဆက်လောင်းတွေအကြောင်းလက်တွေ့ကျကျလေ့လာဖို့အတွက်လေစီနီကောမှာနေစွမ်းရင်သုံးချက်ပြုတ်မှုတွေဟာဖွံ့ဖြိုးနေပါတယ်။ဘာကြောင့်လဲဆိုကျမတို့ကုမ္ပဏီကထင်းအစားတို့နေစွမ်းရင်အရင်းမြစ်အသုံးပြုစီချင်တာပါ။ပူတဲ့နိုင်ငံတွေမှာတဲကန်နိုင်ရတွေတိုးလာမှုထိချုပ်ဟန်တာဖို့အတွက်ပေါ့။ရွာတရွာမှာရှိတဲ့နေစွမ်းရင်သုံးဆက်လောင်းတစ်ခုဟာတစ်နှစ်ကိုစတူယန်မီတာ8သိန်းလောက်ရှိတဲ့တော့ကဲတင်နိုင်ပါတယ်။ဒါကတော်တော်များတယ်လေ။ဒါကြောင့်နေအောင်ရှိတဲ့နေရာတိုင်းမှာနေစွမ်းရင်သုံးဆက်လောင်းတွေကိုတိစောက်ဖို့ဆိုတာကတော့အကြံကောင်းတစ်ခုပဲလေ။ ချင်းအစားတို့နေစွမ်းရင်အသုံးပြုမှုစီနီဂေါကမော်ရိုကိုမှလက်မှုပညာသည်တွေတက်ကြီးကျွယ်အိုတွေနယ်ပယ်အသီးသီးမှနိုင်ငံရေးသမားတွေနဲ့အခြားအာဖရိကန်နိုင်ငံတွေဟာအီတလင်းရဲ့အဖွဲ့လေးမှပြုလုပ်တဲ့နေစွမ်းရင်သုံးဆလောင်းကိုလိုက်လိုက်လဲလဲကြိုဆိုကြပါတယ်။ရိုးရာဒလေးအားလုံးရဲ့မနာခံမှုနဲ့အခြားပုံစံခုခံခြင်းတွေနဲ့ပေါ့။အီတလင်းကတော့မော်ရိုကိုကပရနီးစ်ထဲမှာအိုးဖို့သူအချို့အတွက်သူ့ရဲ့နေစွမ်းရင်အသုံးပြုမှုမှာအိုးတွေကိုမှန်မှန်လေးမီးဖုတ်ပေးပါတယ်။ဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်ကတော့အခြားတစ်ခုပါ။ ကျွန်တော်ကတော့ရွာမှာဘတ်စုံသုံးနေစွမ်းရင်ဆလောင်းတွေကိုတက်ဆင်ခြင်းပါတယ်သူတို့အားလုံးအတွက်မနှက်ခင်းတိုင်းမှာပမောက်ဖို့လို့ရတာပေါ့နောက်ပြီးတော့ပကံပြားတွေခွက်တွေပြီးတော့ခရားအိုးတွေစတာတွေကိုမီးဖုတ်ပေးတဲ့အခါမှာလည်းအသုံးပြုလို့ရအောင်ပါအပူချိန်1000လောက်မှာမီးကအချိန်ကြာကြီးမယူဘူးလေအိုးခွက်ပြုလုပ်သူတွေက2နာရီအတွင်းပြီးဆုံးအောင်လည်းလုပ်နိုင်ပါတယ်ပြီးသွားရင်တော့နေစွမ်းရင်သုံးဆလောင်းကိုဘဘဲဖို့သုံးအလုပ်တွေဖြစ်တဲ့ပစ္စည်းတွေအပေါက်ဖောက်တာထဲသွားတွေပြုလုပ်တဲ့နေရာမှာလည်းအသုံးပြုနိုင်ပါသေးတယ်ဒါတွေမကသေးပါဘူးချက်ပြုတ်အိုးတွေပြုလုပ်ဖို့အတွက်အလူမီနီယံသတ္တုကြိုခြင်းတွေဒါမှမဟုတ်ကျင်းနီလုပ်ငန်းတွေတီးဖြတ်ခြင်းမှာလည်းသူ့ကိုအသုံးပြုနိုင်ပါတယ် Du bronze pour faire des objets d'art qui seront vendus. ဒီအရာတွေအားလုံးနှစ်ပေါင်းများစွာအကြာက theory အဆင့်မှာရက်စဲခဲ့ကြတာပါ။အီတလင်ရဲ့စက်ရုံအသေးလေးကတော့သချင်းတွေတောင်နေအောင်ကြီးစွမ်းရင်သုံးရေဒီယိုမှနားဆင်နေရပြီလေ။အိုးခွက်ကျွေတယ်တွေကိုမီးဘူးပေးခြင်းနဲ့မှန်တက်ဆင်ခြင်းကျွေတယ်များထုတ်လုပ်ခြင်းများဟာနေစွမ်းရင်သုံးတီထွင်သူအင်ဂျင်နီယာတွေအတွက်တော့လုံးဝပြဿနာမဟုတ်ပါဘူး။သူကတော့အပူချိန်ပုံမှန်လေးရရှိမဲ့နီးလန်းမျိုးနဲ့နေစွမ်းရင်သုံးဆလောင်းကိုဒီဇိုင်းဆွဲထားပါတယ်။ခွက်တွေနဲ့ပကံပြားတွေကမှန်ရဲ့စုံမက်မှာလွယ်လွယ်ကူကူပဲအငွေ့ပြန်နိုင်ပါတယ်။ဒါကြောင့်အီဒလင်းကသူတို့ကိုနေရဲ့အားပေးတဲ့စုံမက်ကနေဓာတ်ရိုက်ထိတွေ့မှုမရှိအောင်အနည်းငယ်စင်တီမီတာအမြင့်မှာထားလိုက်ပါတယ်။ဆလောင်းကနေဖမ်းယူလိုက်တဲ့အပူတွေထိုံရလာပေါ့။အီဒလင်းကဒါကိုလွယ်လွယ်ကူကူပဲထိန်းချုပ်နိုင်ပါတယ်။ဒါတော့သူနီးပညာမြေကွန်ပျူတာမလိုပါဘူး။သူကိုယ်တိုင်ပဲဒါကိုလွယ်ကူစွာထိန်းချုပ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူဒေသနာရန်ပုံငွေလိုနေခြင်းနဲ့ယုံကြည်မှုကင်းမဲ့ခြင်းတွေကြောင့်ပေါ့။ဂျန်နီအီဒလင်းကတော့နေစွမ်းရင်သုံးဆလောင်းတွေအတွက်ဇီးသက်တာပြီးအခြေခံကြားမှုတွေကိုတေးချစွာတီထွင်ဖန်တီးခြင်းခဲ့တာပါ။စနစ်ရဲ့ထိန်းချုပ်ရေးကန်ဟာအမြင်မှာရှုပ်ပွားနေပါတယ်။ဒန်နီအီဒလင်းကအသွင်ပြင်းတဲ့အလုတ်ရှုပ်အချိန်ကုန်မခံပါဘူး။ဒါတွေအားလုံးကအလုတ်ဖြစ်နေတဲ့ဟာတွေပဲလေ။ရိုင်းနေတဲ့နေစွမ်းရင်သုံးဆလောင်းမှာကျေးနီတွေဖြတ်ပိုင်းခြင်းကတော့စွန့်စားခြင်းမရှိပဲမရဘူးလေအရေးကြိုထားတဲ့တတ်ထုတွေမှာအပူချိန်ဒီဂရီ1000ကျော်ရှိပါတယ်Tâche focale ouais. Je ferme les portes alors. C'est bon. တရီရှိရှိတိုင်းတာမှုနဲ့အီဒလင်းကစူးစီးထားတဲ့နေအောင်ကြီးကိုသူ့ရဲ့မီးပြင်းမှုပေါ်ကိုရွှေ့လိုက်ပါတယ်။ဒါကြောင့်ကြောင်မီးအပြည့်အသုံးပြုခြင်းနဲ့အကန့်အသတ်မဲ့တဲ့ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှင့်မှုတွေကိုတတ်တာစေပါတယ်။ဘာကြောင့်လဲဆိုတော့အခြားစွမ်းရင်ဖွဲ့စည်းမှုပုံစံတွေနဲ့မတူပဲနေအလေးအောင်မှာအပူကတည်ရှိနေပြီသားလေ။အဲ့ဒါတွေကိုစူးစီးပေးုံမျှပါပဲ။နေအောင်ကြီးဟာသူ့ရဲ့နေလေစာကိုချက်ပြုတ်ပေးပါတယ်။ဒီနေ့ကပန်းသီးဟင်းနှံပါနေအောင်ကြီးစွမ်းရင်သုံးပေါင်းတွေဟာကြက်သားဟင်းနံရိုးပေါင်းတွေနဲ့စွပ်ပြုတ်ဟင်းလျာတွေကိုထင်းမီဂက်စ်မီနဲ့လျှက်စစ်မီတို့အသုံးမပြုရဘဲတဘာဝအားဖြင့်ချက်ပြုတ်နိုင်ပါတယ်သူကတော့နေလေစာအတွက်နားချိန်မရှိပါဘူးပုံသွင်းကွက်ထဲကကြေးနီတွေကိုဖယ်ရအောင်မယ်လေဒီစမ်းသပ်မှုအားလုံးဟာတက်တည်ပြဖို့အတွက်ရေးဆွဲထားတာပါဒါကနေစွမ်းရင်သုံးဆလောင်းကမြင်မာတဲ့ရှုပ်ထွေးတဲ့လိလာစမ်းသပ်မှုတွေပြုလုပ်ဖို့အတွက်ပညာရှင်တွေသာနားလည်နိုင်တဲ့အထူးပစ္စည်းတွေမဟုတ်ပါဘူးဒါပေမဲ့စီးပွားရေးလုပ်ငန်းအလားအလာနဲ့တော့စဉ်းစားကြပါ
အားလုံးပြီးတဲ့အခါမှာတော့ဒီလိုဖြစ်သလိုလုံနေရတဲ့အချိန်ဒီမှာတက်ကြွတီထွင်သူရဲ့အရေးချင်းဟာပြင်သစ်ကအနှိမ်ဆုံးလုံအားကလာစာနဲ့လူ9ယောက်လောက်ကိုပေးနိုင်ပါတယ်ဒီလိုသေးငယ်လာတဲ့သူ့ရဲ့စက်ရုံဥမာကနေဒန်နီအီဒလင်းကကြီးမားတဲ့ကုမ္ပဏီတွေကိုနေစွမ်းရင်သုံးစလောင်းတွေရဲ့ထိရောက်မှုကိုချပြနိုင်လိမ့်မယ်လို့မျှော်လင့်နေပါတယ်ဒါပေမဲ့အခုထိတော့သူမအောင်မြင်သေးပါဘူး စိတ်မကောင်းစရာပါပဲစက်ရုံတွေမှာနေစွမ်းအင်အသုံးပြုတာတွေတောင်ပိုင်းနိုင်ငံတွေမှာနေစွမ်းအင်သုံးစလောင်းမိတ်ဆက်တာတွေထင်းမိအတွက်အပင်တွေခုတ်လဲတာကိုရက်တန့်မှုအတွက်အတိပေးခြင်းတွေကလူအများစုရဲ့မနှစ်သက်တဲ့အတွေ့အကြုံနဲ့ရှိနေကြတတ်ပါတယ် ဒီအနည်းငယ်သောကီလိုမီတာရှိနေတဲ့ဒါဟာတက်သေးပြနေပါတယ်ပြင်သစ်က Paris မှာရှိတဲ့ထင်မီလေရင်ပုံစံ site ထူထားတာကတော့အသုံးမပြုတော့တဲ့နေအောင်ကြီး3ရောင်ပြန်များတစ်တော်တစ်ခုပါထင်မီကို1983ခုနှစ်မှာညရီမှာစွမ်းအင်တိုးလောင်နိုင်တဲ့နေအောင်ကြီးစွမ်းအင်သုံးရင်နှွေးငွေဆက်တစ်ခုဖြစ်တည်ဆောက်ခဲ့ပါတယ်3နှစ်လောက်ကြာအောင်ထင်မီပတ်ဝန်းကျင်ကိုမထိခိုက်စေတဲ့နီလန်နဲ့လျှက်စစ်ထုတ်လုပ်ပေးခဲ့ပါတယ်ဒါမဲ့လည်း1986ခုနှစ်မှာချနိုဘယ်ကတစ်နှစ်ထဲမှာပဲအနုမြူဓာတ်ပေါင်းမှုတဘာဝဘေးရတဲ့ကြောင့်စက်ရုံကိုပိတ်လိုက်ရပါတယ်ဒါဟာနေစွမ်းရင်သုံးကိုထောက်ခံအားပေးတဲ့ BBTN နဲ့ဒေသခံနိုင်ငံရေးသမား David Ars တို့ကိုကျေးဇူးတင်ရမှာပါ။ဘာကြောင့်လဲဆိုတော့ထေမီလုပ်ငန်းကိုမဖျက်သိမ်းခံရသေးလို့ပေါ့။ 3နှစ်လောက်တာလဲပတ်ပြီးတဲ့နောက်1986ခုနှစ်မှာသူတေသနလုပ်ငန်းကိုဂျောင်ထိုးခံလိုက်ရပါတယ်။တိတာထင်ရှားတာကတော့အဲ့ဒါကုန်ကျစရိတ်အများများတယ်လေ။အခုထိတော့စက်ရုံကိုသူတေသနလုပ်ငန်းအနေနဲ့အကျိုးမြတ်ရဖို့အတွက်ကတော့လုံးဝမမျှော်မှန်းထားသေးပါဘူး။ဒါပေမဲ့တစ်ချိန်တည်းမှာပဲအစိုးရနဲ့ပြည်내လျှက်စစ်ပေးကုမ္ပဏီဖြစ်တဲ့ ESF ကသူတို့ရဲ့ကြီးမားတဲ့အနုမြူထုတ်လုပ်မှုအစီအစဉ်တွေကိုတိုးချဲ့ဖို့ကြိုးစားလာခဲ့ပါတယ်။ဒီအကျိုးရလက်ကတေမီစ်ကိုပိတ်သိမ်းလိုက်ရပါတယ်။ အသုံးမပြုတဲ့ဂျိုသားတယောက်ရဲ့ခြေရလိုဘေရီဆန်ဆန်ဖြစ်နေတဲ့နှစ်ပေါင်း20ကြာမြေပြင်ပေါ်ထိုးထွက်နေတဲ့မှန်တွေဟာချိတ်ဆက်အသုံးပြုခြင်းမရှိဘဲနေရဲရောင်ကြီးတွေကိုကောင်းကင်ဘက်ကိုပြန်ပို့နေပါတယ်။ဒါပေမဲ့လည်းအခုထိတော့ ODU ကနေနေစွမ်းရင်သုံးပညာရှင်တွေဟာစက်ရုံ site ကိုပြန်လည်အသက်သွင်းဖို့ကြိုးစားနေပါတယ်။ Paris မှာအစီအစဉ်ကိုစန့်ကျင်မှုဟာဒေသခံနိုင်ငံရေးသမားများဟာတင်ပြီးပြန်လည်စားတင်မှုဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်အခုအင်ဂျင်နီယာတွေဟာမှန်ပေါင်း195ခုရဲ့တစ်ခုချင်းစီကိုအစီအစဉ်ဆွဲရပါတယ်။စက်ရုံဆိုင်မှာမီတာ100အမြင့်တာဝါပေါ်မှာသိပ္ပံပညာရှင် Alain Fourier ကမြေပြင်ပေါ်ကသူ့ရဲ့လုပ်ဖော်ကင်ဘက်ကိုလမ်းညွှန်နေပါတယ်။ သူကတိတိကျကျမှန်တွေဘယ်နေရာမှာရှိရမယ်ဆိုတာကိုပြသပေးပါတယ်ဂျေမီကအနှဲငယ်ကွေးနေတဲ့မှန်တွေဟာနေရဲ့လမ်းကြောင်းလိုက်ပြီးစူးစီးထားတဲ့အလင်းတွေကိုတာဝါရဲ့ထိတ်ကနေစွမ်းရင်လက်ခံတဲ့အရာစီကိုထုတ်လွှင့်ပို့ပေးပါတယ်။စုပ်ထားတဲ့အပိုးတွေကိုရင်နှွေးငွေ့ဆက်မောင်းနှင်ဖို့ရန်အတွက်အသုံးပြုပါတယ်။ဒါဟာလျှက်စစ်ကိုထုတ်လုပ်ပေးပါတယ်။တိကျမှုဟာအရေးကြီးတဲ့အချက်ပဲဖြစ်ပါတယ်။ဒါကြောင့်အင်ဂျင်နီယာတွေဟာတီးခြားမှန်တစ်ခုစီနဲ့ပြစ်မှတ်ကိုထိဖို့စစ်စစ်ဆက်ဆက်လေ့ကျင့်ရပါတယ်။ Alain Fourier ကအံ့ဩနေပါတယ်။လွန်ခဲ့တဲ့25နှစ်ကလှုပ်ဆောင်လဲပတ်ခဲ့တဲ့ဤအတိုင်းအားလုံးကလဲပတ်နေစေပဲလေ။ လွန်ခဲ့တဲ့25နှစ်ကကျွန်တော်ကဒီမှာလေ့လာခဲ့တာပါ။အဲ့ဒီအချိန်တုန်းကကျွန်တော်တို့ကဘာတလွားနေစွမ်းအင်သုံးတာဝါတိုင်တွေနဲ့အလုပ်လုပ်တဲ့ပထမအဆုံးသိပ္ပံပညာရှင်တွေဖြစ်ခဲ့ကြပါတယ်။ဒီတေမစ်ကျွန်တော်တို့အရေးကြိုထားတဲ့စားတွေကိုစွမ်းအင်တူလာမှုတစ်ခုအဖြစ်နဲ့လဲစမ်းသပ်ခဲ့ကြပါတယ်။1986ခုနှစ်မှာတော့ဒါတွေအားလုံးအဆုံးသတ်ပါတယ်။စပိန်နဲ့အမေရိကန်ပြည်ထောင်စုမှာတော့သူတို့ရဲ့သုတေသနတွေကိုနည်းပညာအဖြစ်ဆက်လက်လှုပ်ဆောင်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ရပ်တန့်ခဲ့ရပါတယ်။တကယ်တော့နေစွမ်းအင်ထုတ်လုပ်တဲ့စက်ရုံတွေရဲ့လှုပ်ဆောင်မှုအားလုံးကနေရဲ့အပူကနေလျှက်စစ်ထုတ်ယူတာပါ။ရပ်တန့်ထားခဲ့ရပါတယ်။နောက်နှစ်အနည်းငယ်ကြာပြီးတော့ဒီလုပ်ငန်းကိုပြန်လည်လုပ်ကင်စေခဲ့ပါတယ်။ စီရီဈေးကြီးနေတဲ့ခင်မှာထင်မီကကြာရှည်တည်တံ့နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကဘာလဲခီးသည်တွေအတွက်သွာလာလဲပတ်ဖို့နီးပညာဆိုင်ရာပျက်စီးမှုတစ်ခုထပ်ပုံမပြီးကောင်းနေတော့ဆိုတော့လေအားလုံးပြီးတဲ့အခါမှာတော့နေဘူးစွမ်းရင်သုံးနီးပညာကိုနေသားတဲ့နိုင်ငံတွေမှာကြီးမားတဲ့အသုံးပြုမှုတွေအနေနဲ့လှုံ့ဆော်နေပါပြီ။အဲ့ဒါတွေကဒန်နီအက်ဒလင်ရဲ့စက်ရုံလိုထင်မီဆိုင်လိုမောင်လူဝစ်ကနေစွမ်းရင်သုံးစလောင်းတွေလိုဖြစ်ခဲ့မယ်ဆိုရင်ကြာရှည်တည်တံ့နိုင်ပါတယ်။အဲဒီနောက်မှာတော့ဖွံ့ဖြိုးနိုင်တဲ့အပြောင်းအလဲတစ်ခုဖြစ်လာမယ်လေ။ CO မြေကြီးတွေကထုတ်ယူရတာပိုက်တွေနဲ့သင်းဘောတွေကတန့်စင်သူတွေကိုပို့ပေးရတာနောက်ပြီးတော့ဒီဓာတ်စီတွေကိုစီဖြစ်ဆိုင်တွေစီကိုပို့ပေးရတာတွေကိုသိတဲ့အခါမှာတော့ဒါယူသွမှုတစ်ခုလိုပါပဲ။ဘာကြောင့်လဲဆိုတော့နေရဲ့နေအောင်ကြီးတွေကကျွန်တော်တို့စီဓာတ်ရိုက်လာနေလို့ပါ။
လွန်ခဲ့တဲ့20ကျော်ကနေအခုချိန်ထိဂျာမန်အာကစားလေးလာရေးဌာနကစပိန်နိုင်ငံတောင်ပိုင်းမှာနေစွမ်းရည်အတွက်သုတေသနနည်းလမ်းတွေကိုလေးလာစမ်းသပ်လှုပ်ဆောင်နေပါတယ်လက်ရှိအသုံးပြုလို့ရနေတဲ့နေစွမ်းရည်သုံးနည်းပညာတိုင်းကိုဒီမှာစမ်းသပ်ပြီးတိုးတက်အောင်လုပ်ပါတယ်နောက်ပြီးတော့ဖြစ်နိုင်တဲ့အစီအစဉ်တွေအတွက်ချင်းချင်းတွက်ဆရပါတယ်ခရစ္စတိုဖာရီချာကသုတေသနဌာနရဲ့အကြီးအကဲပေါ့အရာအားလုံးရဲ့အာကာသအဖွဲ့တစ်ခုကနေစွမ်းရည်အတွက်ကုန်းမြေအစီအစဉ်တွေကိုလေးလာတင်တာကထင်မြင်ရသလိုအထူးဆန်းမဟုတ်ပါဘူးပထမအနေနဲ့အာကာသအာဏာပိုင်များကကြီးမားတဲ့လုပ်ငန်းအမြင်တွေနဲ့အတွေ့အကြုံရှိပါတယ်ဒုတိယပိုင်းကတော့နေစွမ်းရည်စလောင်းတွေသုံးတာဟာအာကာသယာဉ်တွေအတွက်အပူကာကွယ်တွေလို့ပြင်းထန်တဲ့အခြေအနေတွေအောက်မှာပစ္စည်းတွေကိုစမ်းသပ်ဖို့ရန်အတွက်အလွန်ကိုတင့်တော်ပါတယ်ရှားရီအပြင်ခရစ္စတိုဖာရီချာရဲ့ဦးဆောင်မှုအောက်မှာဘွဲလွန်2ယောက်လှုပ်ဆောင်နေတာကလျှို့ဝှက်မှုတစ်ခုအနေနဲ့ရှိနေမှာပါဒါပေမဲ့သူတို့ရဲ့သုတေသနကကဘာကြီးပြောင်းလဲဖို့ရန်ကူညီနိုင်လိမ့်မယ်လို့ရီချာကတော့သိကြနေပါတယ်ကျွန်တော်ထင်ပါတယ်နှစ်90အတွင်းနေစွမ်းရည်အသုံးပြုမှုဟာကဘာကြီးရဲ့စွမ်းရည်လိုအပ်ချက်30%ကနေ40%ထိအသာလေးလှုပ်ဆောင်ပေးနိုင်မယ်လို့ထင်ပါတယ်တကယ်တော့စီးမြင့်အရာဒီထက်ကိုပိုပါတယ်အဲ့ဒီကစွမ်းရည်တွေကိုကျွန်တော်တို့သိပါတယ်ကျွန်တော်တို့တေချာစွာဖွံ့ဖြိုးအောင်လှုပ်ဆောင်ဖို့အတွက်လည်းလိုအပ်ပါတယ်နေစွမ်းရည်သုံးစွမ်းရည်ထုတ်လုပ်မှုတွေကိုလောင်စာဆီကနေအကူအပြောင်းကာလမှာပိတ်ဆို့နေတဲ့အရာမဖြစ်အောင်လဲပေါ့နောက်ပြီးတော့အချိန်မီကဘာကြီးရဲ့လေထုတွေကိုကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေတန်းမှလျှော့ချဖို့အတွက်ပေါ့ညနေ6:36 မိနစ်ရှိပါပြီမကြာခင်နေကအနောက်ဂျာမနီကမြို့လေးကိုလုံးဘတ်စီကိုဝင်တော့မှာပါဒါပေမဲ့နေရာဘယ်အခါမှ Hasmuller Steinhagen ရဲ့နေမှာမရှိပါဘူးဂျာမန်အာကာသစခန်းမှာအပူနဲ့ဆက်ဆက်တဲ့နည်းပညာဆိုင်ရာဌာနမှဒါရိုက်တာဟာချီလီအခုမှပြန်ရောက်ပြီးမနေ့ပြန်ကူဝိတ်ကိုသွားရမှာပါသူကအမြဲသွားလာနေရတာပေါ့သူက Desert စီမံကိန်းမှာအဓိကနေရာမှာပါဝင်လှုပ်ဆောင်နေပါတယ်ဒီစီမံကိန်းကတော့ကမ္ဘာမှာရှိတဲ့သဲကန်နာတွေတဲကနေစွမ်းရင်သုံးအပူပေးလျှက်စစ်ဌာနတွေရဲ့အကူအညီနဲ့လူတွေကိုလျှက်စစ်ပေးနိုင်မှုဆိုတဲ့မြင့်မြတ်တဲ့ဤမှန်းချက်တွေပေါ့လျှက်စစ်ဌာနအသစ်တွေကိုစပိန်မှာစောက်လုပ်နေကြပါတယ်အမှန်တကယ်တော့ကမ္ဘာအနှံ့အမေရိကန်ပြည်ထောင်စုမော်ရိုကိုအီဂျစ်အဘူဒါဘီအိန္ဒိယတရုတ်နဲ့အီရန်တို့မှာပေါ့အခု Desert စက်ရုံကိုဥဆောင်စတင်ခဲ့ပါတယ်လေးလာမှုရဲ့အခြေခံလည်းဖြစ်တာပေါ့ကျွန်တော်တို့မှာအကောင်းမြင်စိတ်ထက်သန်မှုရှိပါတယ်ဒါဆိုရင်ဒီနည်းပညာအမှန်တကယ်ထိုးထွင်းကျော်လွှားသွားမယ်အောင်မြင်မှုတစ်ခုဖြစ်နေပါဒါဆိုအားလုံးပြီးတဲ့နောက်မှာဒန်နီအီဒလင်ရဲ့အိမ်မက်စိတ်ကူးကအမှန်တကယ်ဖြစ်လာနိုင်မလားကျွန်တော်တို့နေစွမ်းရင်သုံးနည်းပညာနဲ့တန်းစင်မှုတစ်ခုပိုပြီးမျှတမှုပေးမဲ့အရာနောက်ပြီးတော့ပုံမကောင်းမွန်တဲ့ကဘာကြီးတစ်ခုဖန်တီးနိုင်လိမ့်မလားကျွန်တော်ထင်တာကတော့လူသားတွေကဒီနေရာမှာအပြန်တင်စားအစ်စ်မှာပဲရှိမယ်လို့ပေါ့ငယ်စဉ်ကခမည်းမှာအမားတွေအများကြီးလုံးမိတယ်လို့မျိုးလေနောက်ပိုင်းကျွန်တော်တို့ကအနုမြူစွမ်းရည်နေ DNA မျိုးရိုးဗီဇစမ်းသပ်ခြင်းတွေနဲ့မိုင်မဲတဲ့အရာတွေကိုလုပ်နေကြရလေဘာကြောင့်လဲဆိုတော့ကျွန်တော်တို့ကသဘာဝထက်တာလွန်နေထင်လို့ပေါ့ဒါပေမဲ့သဘာဝကတော့ကျွန်တော်တို့ထက်အတိုင်းအဆမရှိပုံမအင်အားကြီးပြီးတာလွန်နေပါတယ်Education Channel